ဒီနေ့ကတော့ဒီအထုပ်ပေါ့နော်ဒီတစ်ထုပ်ကိုလူ10ယောက်သာလူ10ယောက်သာကိုကျွန်တော်တို့ပေါက်ဆွဲကြောက်ကနှစ်ထုပ်ပါမယ်ဒီတကူပါမယ်အမုတ်ကစာပြေစာပေါ့နော်နှစ်ထုပ်ပေါင်းမှုနှစ်ထုပ်ပါပြီးရင်စီးနဲ့ရှင်သေးဝေလေးနဲ့ကလူ250သာပေါ့နော်ဒီနေ့ကတော့နှစ်ရွာသွားမှာပဲကျွန်တော်ရောက်သွားမှာပါဒီနေ့ကတော့ကျွန်တော်တို့ရှင်သေးလက်ကြီးရွာပေါ့နော်။ဝိုင်းရင်းမြို့ရတဲ့ရှင်သေးလက်ကြီးရွာကိုသွားနေရပြီဖြစ်ပါတယ်ခင်ဗျာ။ဘုနာစညာ3ရွာ။ဒီမှာဦးစင်းတို့2ရွာကြတော့ဒီဘက်ကတနခါတော့ဟိုအချိဘက်ကကြထိန်ငန်းတင်ငန်းဦးစင်းတို့ဒီ2ရွာတော့ဟိုဘောဘယ်လိုပြောမလို့ဟိုရေပြေးတာခံရအောင်။ရှင်သေးလက်နားလေးကဒိတ်နားလေးပေါ်ကျုပ်ပြတ်ဦးစင်းတို့တခါကြီးတို့အခုဒီလာရတော့မြောင်းလေအဲ့မြောင်းလေဟုတ်အထက်ကနေပြောကြိုးသွားတော့ဒီဘက်ရေရမလာတော့ပြောရင်ဦးစင်းတို့နေရာတကယ်ဆိုရင်အဲ့ဘက်ကစမုံချောင်းကြီးနဲ့အဲ့ဆိုတာမြောင်းကြီးနဲ့နှစ်ခုကြားကြတာဟုတ်ဦးစင်းတို့ဆားပြေတော့ကြတော့အဲ့နှစ်ခုလုံးညံ့ကြီးလာနာဒီတောင်ဘက်ကပေါင်ကြီးရဲ့ဆိုအပြစ်ဦးစင်းတို့ဒီဘက်မြင်ထားရတာနဲ့ဘောကမှညီညီလေးရှိအောင်အဲ့ကြောင့်ကွာအဲ့ကကောင်ကအနောက်ကဟိုအထက်ကနေကြိုးသွားတဲ့အတွက်ကြောင့်အန်ဒီရလွတ်သွားလို့ပြောရင်ဒီရရပါတယ်ตอนน่ะอัพแท็กตัวแกเนี่ยอ่ะเดี๋ยวพวกก็หยอมเป็นตาอยู่อ่ะไอ้แท้มาไปชื่ออ่ะพอหลูเนี่ยก็อยู่แท้มาแกอยู่แท้มาอยู่โอเคอ่ะยีเป็ดเลยวายเนี่ยยาไอ้อาชีพเป็ดเลยอาชีพก็จะเลยซ้อนน่ะก็เลยสมุนชองยีดิอนาคตก็จะเอาเลยยีนี่จ่อท่าอะไรอ่ะผู้ชินนี่นูนี่เลยอู้อย่าจะไม่รู้นี่กุ้งหมดกุ้งหมดไอ้นี่บนมาป่ะอ๋อไอ้ออกแท็กดีเนี่ยก็อกยีหยอกกว่าอ๋อไอ้พอป่ะพอได้มั้ยเนี่ยอเม็ดนี่พอเว้ยเนี่ยอ่ะเลยเล่นเนี่ยเว้ยเว่ป่ะเนี่ยစက်လင်းနေပဲတရားနေပြောကဲ့ပြီးတော့ပို့ပေးတယ်ဟိုအခုဒကာကြီးတို့ဗာလဲအချိန်ပတ်ဒီကုမဲဘက်ကနေလမ်းနေပြောပတ်ပြီးတော့သွားပို့ပေးတယ်လူတွေလည်းရောက်ကြတယ်ဟုတ်လားဒီပြန်ရောက်ပြီဟုတ်ပြောခိုင်းတစ်ခါလေးလုခက်လိုက်နေလေမတင်းနဲ့အနားမတင်းနဲ့ပြီးမှတစ်ခါလေးလုအောင်မတင်းနဲ့တစ်ခါလေးလုမှာအခုကတော့ရှင်သေးလက်ကြီးရွာကပေါ့နော်ဒီကြီးချောင်းမှာကျွန်တော်130စာပေါ့နော်အလားကကျွန်တော်ဒီမှာတန်းစီပြီးတော့ဝေပေးနေတာပေါ့နော်ပြီးရင်ကျွန်တော်တို့နောက်တနေရာထပ်သွားမှာပါ။အဲ့ဒါကမှန်ပါသေးလား။ကျွန်တော်စီစီလို့ဟိုကပြေးနေမှာ။ဟုတ်ပြီအမေစင်တာလေးကတောင်မကိုထွက်တောင်မကိုထွက်တောင်မကိုထွက်။နောက်ပြန်မလဲခင်နဲ့တောင်ထွက်။ဒီပြီးလား။တောင်ကဘယ်လိုဟိုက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 ပြေးတောင်းစီအောင်။ဟိုအရှိကိုမသွားနေတဲ့ဘခင်ကြီး။ဒီအဲ့လိုခဏတော့တော့တိုက်ရမှာပေါ့။ไอ้เช่นโดนได้ตัวชิดได้ตัวว่าล่ะแล้วทางนี้ยาอยู่ไว้ยาเลยดูแล้วทุกข์เลยทุกข์เลยทุกข์เลยพอดีอย่าอี้อย่าถ้าทีนี้บ้ามากูจอมาเออทีนี้ต้องมิ้วต้องมิ้วอย่ามิ้วใช่มั้ยชื่ออะไรกันตะการิครับเนี่ยชื่ออะไรครับကျဲရဲပြီးမှာပြောကျဲရဲလို့ပြီးမှာပြောမင်းကြီးတွေဖိနေလားပြောနေဟုတ်တယ်မင်းကြီးတွေဖိနေလားပြောနေဒီတော့ကျဲရဲပြီးမှာပြောညံ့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 ဖိနေလားညံ့ညံ့ရှင်သစ်လက်တစ်ဖက်ကမ်းမှာရှိတယ်နောက်တော့ကျွန်တော်တို့ထမ်းပင်ကုန်းရွာကိုတခါထပ်သွားလူပါခင်ဗျာထမ်းပင်ကုန်းရွာကတော့ရေကျသွားပါပြီခင်ဗျာရေကတော့မနက်ခင်း၄နာရီလောက်မှတက်ပြီးတော့ညနေပိုင်းဘူးချိုပိုင်းကျတော့ရေကျသွားတယ်လို့သိရပါတယ်ခင်ဗျာအခုတော့အဆင်ပြေစွာလေပတ်နေတာကိုတွေ့ရပါတယ်ဒါကျွန်တော်ကဒီရွာကိုဒီနေ့ကြီးကြီးစံတိတ်အဲစီ၅ဗိတ္တတပိုးပြီးတော့ဒါ250 250အချောက်ထုတ်ပေါ့နော်အချောက်ကရေတန့်ရေခောက်ဆွဲနှစ်ထုတ်ရေပေါင်မှုနှစ်ထုတ်ရေပါမယ်ပြီးတော့ချင်းစည်းဝေတပူးပါမယ်ပြီးတော့ဟာပျုပ်စီပါမယ်ပေါ့နော်အဲမီးချစ်တွေရောအဲဒါက250သားနော်250သားလာမယ်ပေါ့နော်ထမင်းဘူး250ကုံကြောက်250ပေါ့ကင်းရွာကင်းရွာမှာကတော့ကျွန်တော်တို့စံတိတ်စီတဘုံပေါ့နော်ကျွန်တော်တို့ဒီငချောက်နှစ်ပိတ်တာပေါ့နော်အလာနဲ့ဒီထမင်းဘူး250ကိုကင်းရွာအတွက်ထားခဲ့ပါတယ်နော်နှစ်ရွာကတ်နေပါတယ်ခင်ဗျအဲ့နှစ်ရွာတော့အဲရေကျသွားပြီဖြစ်တဲ့အတွက်ပုံမှန်လဲပတ်နေတာကိုတွေ့ရပါတယ်ခင်ဗျကျွန်တော်တို့အဲ့အနေနဲ့ပဲလူပြီးတော့ကျွန်တော်တို့ပြန်လာခဲ့ပါတယ်